ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့လူလိန်လာဒေါ်လာရေးသမားဆစ်ဆစ်လာဆိုတာပြောပြနေစရာမလိုတော့ပါတဲ့။မြေပြင်အခြေအနေများချပြမိတဲ့ဗီဒီယိုကိုဆိုင်ခါမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်တုံးသက်ပေးကြပါဦးရှင်လူလိန်လားတကယ်တော်လန်လေးသမားဆစ်ဆစ်လားဆိုတော့မိဘပြည်သူတွေကပိုသိပါတယ်ပိုပြီးတော့ဆီဆက်ပါကျွန်တော်တို့အဲ့လောက်ထိလိုက်လို့ဘူးကျွန်တော်တို့မှအချိန်မရှိတော့ဘူးကျွန်တော်တို့လည်းတနာကြပါဦးခုလိုလာမေးတဲ့ကျွန်တော်ဖလန့်တော့မဟုတ်ဘူးလာမအပ်ဘူးဗျာဖလန့်မဟုတ်ဘဲနဲ့မက်ဆေ့ချ်နဲ့လာမေးတာအကူကြီးတခုတောင်းရင်လို့ပါကျွန်တော်တို့တနာကြအောင်မင်းအွန်လိုင်းကိုတိုက်နေတာတက်မျိုးကျွန်တော်တို့ဒါရိုက်ဗာလိုက်ရှင်းနေတာတက်မျိုးဆိုရင်တော့ဒါပြောရရင်တော့ဘယ်လိုပြောရမလဲမတရားရည်ဟိုကျွန်တော်တို့ဓာအကြီးဟိုမထိုးနဲ့တော့နဲ့ဟိုကျွန်တော်နဲ့ Facebook မှာဖလန့်မဟုတ်ဘူးမမဟုတ်ဖဲနဲ့တော့ Messenger နေပြီးတော့လာပြောပေးတယ်လာပြောရပြီးတော့ဘယ်လိုပြောကြတယ်အောင်ဆိုတော့ကိုကြီးတောင်းရင်ဘာမှန်းဟုတ်မသိဘူးကာကနနာကျွန်တော်ပြောကျွန်တော်ပြောရင်ဈေးတာပြောဘူလိုကောရှက်ချင်းတာခေါ်တော့ပြက်ကျွန်တော်နဲ့သက်ဆိုင်တဲ့ဟာကိုပဲပြောတော့အဲကျွန်မတို့ဘယ်ဖွဲ့ကွာအဲကျွန်တော်နဲ့ကျွန်တော်အဲ့လောက်ထိကျွန်တော်မရှင်းမနိုင်တော့ဘူးကျွန်တော်တို့မှာအလုပ်တွေအများကြီးရှိတယ်။ဒီရံပုံငွေရပြီးွားရင်လည်းကျွန်တော်တို့မှာပူရတာအများကြီးရှိတယ်။ဘာလို့အပ်တယ်ဘာလို့ဖြည့်တင်ရမယ်ဆိုကျွန်တော်တို့ရှိတယ်။ဘူပွဲတွေကားတယ်ပွဲတွေကားရင်ကျွန်တော်ရဲဘော်တွေပခိုင်းမျိုးမပြုတ်ဘူးကကျွန်တော်ဒါပဲကျွန်တော်ခေါင်းထဲမှာရှိတယ်။ကျန်တာကျွန်တော်ခေါင်းထဲမှာမထားတော့ကျွန်တော်တို့ကိုကတခုခုဖြစ်ပြီးသားဆိုအလိန်ခံလိုက်ပြီးကိုဆိုင်ခန့်ကိုဆိုင်ခန့်အဲ့ဒါရှင်းပြမဲ့လူမဟုတ်တော့ဘူးနော်တခါပြောထားတာကိုကျွန်တော်မတန်းနေနဲ့သွားတယ်ဟိုမှာဟိုတက်တန်းတော့လာတောင်းမှန်ထားပါတယ်ကျွန်တော်သူတို့ပြောပြီးသားအဲ့ဒါကျွန်တော်ဟိုမတ်နဲ့မှာဟိုမှာဘာထောက်ထားရှိတော့ထောက်ထားမရှိဘဲနဲ့ဒီဆိုင်ခန့်ကလည်းဘာမှမလုပ်ဘူးကျွန်တော်မှာတက်တည်အများကြီးရှိတယ်ဒါလေးနားလည်ပေးဖို့ပါဘောနော်ဦးကကတယောက်ကကျွန်တော်တို့ကဘယ်စိတ်ကောင်းမှာဗျမိဘပြည်သူကြီးပတ်စံလိန်ဝါပြီးတော့လူခံဝါရဆိုရင်ကျွန်တော်ပြောလို့ပေါ့ဟိုတခုခုဖြစ်သွားပြီဆိုအာကိုဆိုင်ကဒါမှန်ရောမှန်ရဲ့လားလာတယ်ကျွန်တော်အဲ့ဒါလိုက်လာမပြောတော့တဲ့ဒီကကြီးကျွန်တော်အဲ့ဒါလိုက်ဖြည့်ရှင်းမဲ့အချိန်မှာကျွန်တော်မပါတော့ဘူးမိဘပြည်သူတွေလည်းအုံတော့ရှိတဲ့လူတွေပဲဒီကောက်ဒီမှန်လားမမှန်လားပြည်သူငွေကိုရှားပြလားမရှားပြရှားပြလားအများကြီးစစ်စစ်တော်လည်းဘာကြောင့်ကြန့်ကြာနေလဲဆိုတော့လည်းသိနေသိတော့ပါပြီအဲ့လိုမှအကုန်လုံးထမင်းသားနေလူကြီးပဲဟောကျွန်တော်အရှင်းရှင်းပြောပြသားကျွန်တော်ရှိပါဝင်ရမယ်တကယ်ပါဝင်တကယ်ချပြမှာအဲ့မဲ့ဘာဝယ်ဘာဝယ်ချပြတော့မှာခုကျွန်တော်တနက်တက်လက်မွန်တိုင်းဝယ်နိုင်တော့မယ်ခုကုလကုံပြီးဒီမဲရောင်းပြီးကျွန်တော်ဝယ်နိုင်မယ်ဝယ်မှာရှင်းရှင်းလေးပဲကျွန်တော်တနက်ဝယ်ပြီအကြအခုကကျွန်တော်တို့လည်းတနာပါအောင်ပြကျွန်တော်မှာတာဝန်၄ခုရှိရယ်ကျွန်တော်မှာရံမုံငွေရှားတည်းရယ်ထုတ်လို့ရေးဘက်ကိုအရင်တိုက်ခိုက်ရေးပါသေးတယ်ဟုတ်တယ်ခင်ဗျခုရဲဘော်တွေအတွက်တွေရောအကုန်ကျွန်တော်တောက်တဲ့ခေါင်းပုံမှာကျွန်တော်ခုကဖျားနေဒီနေ့မှနေတက်တာလားရှင်းရစေလောက်ရှိဖုန်းလိုင်းဖွင့်တာမနေ့တမမနေ့ဖွင့်တာနော်ဟာရနော်တမမနေ့ကမှဖွင့်တယ်ဖုန်းလိုင်းအကုန်လုံးဖွင့်ချလိုက်တယ်အများကြီးပဲဗျာကျွန်တော်တို့ကအခုလိုင်းဒီအွန်လိုင်းသုံးမယ်ဆိုရင်လည်းရှင်းနေရတယ်ဗောဗျာပြဿနာကြီးအများများအမျိုးမျိုးကျွန်တော်တို့မှမအားပါဘူးဘူဝါရတော်သေးရဘောဝါရဈေးရနှခန်းဒီတောင်းနေပါတနှက်တည်းရလဲတည့်ရတိုင်းပဲချီပေါ့ဈေးရ90လောက်ဆို100ကျော်နေပြီ16တက်လက်ကို130တဲ့စဉ်းစားလို့တော့မရဘူးအပွဲစားရလဲတတိတော်ထားပါကွာမင်းတို့အောင်လေအော်မင်္ဂလာပါကိုဆိုင်ခင်အစားအကူဆိုင်ပါဟုတ်ကဲ့ပါခင်ဗျာမင်္ဂလာပါမင်းတို့အတနက်ပွဲသားတို့ကြည်စံပွဲသားကောင်တွေနည်းနည်းဂယူဆိုင်တာနော်မင်းတို့ကွာ
ို့မရောက်နိုင်ပြီမင်းတို့ကိုချင်ပါမင်းတို့ကတော့ပါမချင်မကြည့်မပတ်စံလေးတွေကိုမစားရမတော့ရဲ့ဟိုတနေ့တွေ့ပါလေဟိုမဲဟိုကလိုင်းမကောင်းဘူးဗျလည်းနဲ့ကျွန်တော်တို့ကအတိုင်းဖြစ်တယ်ဘယ်တော့ဘဝကလည်းလိုင်းလွင့်လင်းစကားလေးအချိန်လေးတက်လာဟိုတနေ့ပို့တစ်ခုတွေ့ရဲ့ရဲဘော်တုံးရောဗောဗျာတယောက်ကပါလေကျွန်တော်တို့ဂမ်းမလို့ပါဘူးလေတယောက်ပြောပြောလေကျွန်တော်ရေးခါမလို့ပါဘူးလေကျွန်တော်တို့လူကနှခန်းနေတောင်းပါတယ်ကျွန်တော်တို့ရှင်ပြောတာဂမ်းလို့တယ်နှခန်းနေတောင်းလို့တယ်ရေးခါလို့တယ်စေးဝါလို့တယ်သုံးစေးလို့စစ်သုံးယူနီဖောင်းဘာညာလို့တယ်သူတို့တုံးရောပြောသွားတာကတော့ဂမ်းမလို့ဘူးရေးခါမလို့ဘူးကြည်စံပဲလို့တယ်တဲ့ကျွန်တော်တို့ဂမ်းလဲလို့တယ်ကြိတ်ခါလဲလို့လေစေးဝါလဲလို့လေအကုန်လို့လေကျွန်တော်ကလိုင်းနေရမကောင်းဘူးဗျကျွန်တော်ပြောလို့ဘောသူတို့ကဂမ်းမလို့ဘူးတဲ့အဲဂမ်းမလို့ဘူးတဲ့ကြိတ်ခါမလို့ဘူးသူတို့ပြောပါကျွန်တော်တော့အကုန်လို့တယ်ဂမ်းလဲလို့တယ်ကြည်စံလဲလို့တယ်ကြိတ်ခါလဲလို့တယ်စေးဝါလဲလို့တယ်မင်းအွန်လိုင်းမပြုတ်မှန်းပြမပြုတ်မချင်းအကုန်လို့တယ်ကျွန်တော်တို့ချင်းချင်းလေးမလို့ဆိုပါမလို့ဆိုရင်လူခံမိတဲ့တို့တို့ကိုကျွန်တော်လူခံတာမဟုတ်တာကျွန်တော်အကူကြီးတောင်းတာကျွန်တော်တို့ရချင်းချင်းလေးပဲတိုက်မှာမတိုက်မှာတော့ဘူးနဲ့ကျွန်တော်ခွဲတော့အာဘီဂျီမရှိဘူးအခုကျင်းကြီးတော့တန်တော်ထောက်ပို့ထောက်ပံ့ရေးအဖွဲ့ကကျွန်တော်အာဘီဂျီကမ်ပိန်းလုပ်ပေးမယ်တဲ့ကျွန်တော်တအားဝမ်းသာပါတယ်အာကိုသူကဖင်ကောင်းကြဲတာပြေစုံတာမို့ဖင်ကောင်းကြဲတာစစ်မတိုက်တဲ့ကောင်နေကောင်နေစစ်တိုက်တဲ့ကောင်နေစစ်မတိုက်တဲ့ကောင်နေတခြားစီအဲကျွန်တော်စိုင်းခန့်စိုက်တဲ့ဖွဲ့နဲ့ရှင်မယ်လို့ပြောလိုက်တကယ်မြေကြီးမှာတိုက်နေရဲဘော်လိုက်သူကပြေစုံသွားတော့စစ်မတိုက်တဲ့ကောင်နေလို့အကောင်နေကဲမေးမမမင်းအောင်လာတိုင်ရဲ့ကောင်ကြီးကလေးလာကြည့်လိုက်အောင်ဒီပွဲကအကုန်တိုက်မှပြီးမှာတော့ကျွန်တော်တို့ကတိုက်စစ်ကိုအကုန်ဖွင့်စေခြင်းနေပြီခုဝါရလုံနေရရှိတယ်ကျွန်တော်ဒီနားလေးမှာမဟုတ်ကဟုတ်ကညာဟုတ်တနည်းအားတွေ့ပါတယ်ဗာဘကူကံပိန်လာတိုက်စစ်ခြင်းနေမဟုတ်တိုက်တာပြောတယ်တို့လိုက်အကုန်လုံးဟောဖြစ်မယ်မဟုတ်ကဟုတ်ကဤသွားလောက်ခွေးလာတော့ထွက်ပြီးဒါကျွန်တော်တို့အထုတွေသားကိုပြောတာနော်ကျွန်တော်ဖွဲ့နေရာကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်နေရာတော့ကျွန်တော်မသိဘူးကျွန်တော်တို့ကတွေ့မှာလာခဲ့အေးအထုတွေသားဘာလဲလုံနေအောင်တော့ကျွန်တော်တို့ကစီစဉ်တင်မှာမဟုတ်ဘူးစုံစမ်းကြည့်လိုက်ပြန်တော့စားတော့ဆိုတော့တင်မှာတော့မပါဘူးကျွန်တော်ဒီဘက်ကတယောက်ပေးဆက်လိုက်တာလက်ပဲပြရတယ်ဟမ်ဒီကောနောက်ရမယ်အဘနေနေစားတာမသိဘူးခု3ရက်3 4 5 6 9 10 11 12 13 13စီးပြင်းထန်တော့ဝါပြီအမေမင်းလက်ပြလားဟာရေးလည်းပြန်လည်းပြန်လက်အမေဟိုနေရမိတ်တလင်မိတ်တလင်ကျွန်တော်တို့တိုက်တဲ့ပွဲမှာခဏပြလိုက်လက်အမေဒီရဲပေါ်တယောက်အမေလက်ပြသွားတာအားပဲရှိရအမေမပြန်လာမသိဘူးအာမိတ်တလင်ဟိုတနေ့ကပွဲစဉ်မှာမလက်လက်ပြလက်ခိုင်းမိွာလားအမေမြန်လာမသိဆိုနာအာကျွန်တော်တို့ပြေစုံမှုမရှိတော့အကိုတနှက်နှက်ကိုခိုင်းမိပြီးတော့ကြောင်ကွဲဖြက်ခံရတယ်အာကျွန်တော်လက်နဲ့မပြေစုံဘူးအာလက်လုံးတနှက်ကနေလက်လုံး40မမနေပြီးတော့ကြောင်ထဲမှာကွဲသွားတယ်သူ့လက်ကိုထိသွားတယ်အာ25ရက်နေရလားမသိဘူးအမေကျွန်တော်ဘေးမှာအမေရဲပေါ်လက်ပြတ်သွားပြေးဆက်ထားပြီလက်โอ้อายิเห็นเจ๋ยไลน์บ่มาตึ่มแม่เปาะ
มาพ่อเนี่ยจะได้ก่อนเลยมันรู้จะแก้ใต้เนี่ยก่อนเนี่ยต้องขัดตายเอาเลยมันรู้มาได้เพื่อนเนี่ยลูกค้าสามารถลูกค้าสาวว่าเอาบ้านอยู่โอ้ได้ใจเอามายาวเนี่ยตัวก่อนได้ใจเอามายาวเนี่ยก่อนมันเนี่ยตัวนี้ยายไปทายจีโน่ไม่ก็ห่อชอบอยู่หรอกได้ยิ้มมือเนาะจันทร์รถเทสมาเลย เขาเด็กกูรับไปนึกสังไงเนี่ยก้าเลยป่วยไม่จะเลี้ยงมากูเลยที่ป่วยนั่นคุยเลยจันโอ้ไปกับไอ้เจ้าบ่แล้วจะขันมีกว่าเลยป่วยจันโอ้อันเนี้ยกูดูว่าไอ้นู่นอ่ะแม่จันโอ้กระดูกเรียนเลยอยู่จันโอ้เลี้ยงสิ่งนี้เลี้ยงสิ่งนี้จันโอ้เปลี่ยวว่าเปลี่ยวว่าเนี่ยบิดอ่ะแต่เลี้ยงต้องแต่เลี้ยงส่วนอันเนี้ยจันโอ้แต่เลี้ยงเท่าเนี้ยตัวอันเนี้ยป่วยเลยอ่ะแม่จันโอ้เจ้าบ่แม่น้องเดียวชีวิตเลย แล้วเปียถ้าไปดูเลยเห็นไหมตาอีเปียตัวเลยอะไรจะโน้ตแล้วเราคงกูไปแล้วเราคงรู้ชอบได้จะโน้ตตอนนั้นเราไม่ปีตรงเดียวแต่ชีวะเปียดีเลยกูเชื่อมาตอนนั้นเราไม่ปีตรงแต่ตอนนั้นปีตรงว่าไม่รู้ท้อบ้านหรอกล่ะไม่รู้ดูบันเลยเว้ยไปหรอกแล้วจะขยันจะโดนกี่แต่จะมีแบบปีตัวเดียวแล้วไม่ฟุ้งหรอก จันโอ้รู้ว่าอีอยู่จันโอ้กี่ยันอยู่เพื่อที่อะไรจันโอ้เนี่ยไปดูร้องสุดหรอจันโอ้เนี่ยไปดูเนี่ยไปดูเอล่าเนี่ยไปดูเลี้ยงวัวจันโอ้ร้องในใจอะไรเถอะจันโอ้ชีวิตจะเต้นไหลอยู่จันโอ้รู้ไม่โอกาสอะไรเปล่าเลยเดี๋ยวไม่รู้บารมีอะไรเดี๋ยวอยู่แบบไม่ปีศาจสิเลี้ยงสาวมาแล้วอะไรเปล่าเลยเดี๋ยวจันโอ้รู้ที่เอ็นยูจีเอ็มโอดีเนี่ยมาไม่ NUG MOD เนี่ยจันโอ้รู้มาหาไม่ดีคนนี้อะไรจันโอ้เนี่ยติดยาวกันเลยวิโอจันโอ้รู้พ่อโอ้เด้ มินุปน้าไปเล่าวิวปน้านายไงยังชอบวิวเนาะยูรูปอดูรู้เนี่ยเกย์เกย์ยูเบ้พ่อที่มาเอเอมาหาไม่เบ้อันยูจีเนี่ยอันโมจีเนี่ยอันยูจีเนี่ยปีเดียเนี่ยเช่นเดียวกันงาลูเล่เช่นเดียวกันตัวนั้นอันนั้นที่มาเว้นหน้าเว้ยอันนั้นเชื่อมใจดูตัวหน้าเว้ยได้อะไรมาเสียเนี่ย อ่ะเดี๋ยวเมนูเล่าจีไรเลยอันนี้พี่โดเสียสิ่งที่เราเล่าจีได้นี่พี่โดได้หนังอะไรไว้สิเดี๋ยวจะนั่งพูดเดี๋ยวพูดมันได้หลังแกอันนี้ดูแลกูจีนยาทาบีนี่พี่โดเปลี่ยนมาเปลี่ยนไปแล้วปูบ้างมั้งแล้วปูบ้างถูกว่าจูจูบีได้ไหม ตัวใจมาตัวที่ตัวเลี้ยงมันยังบีมาตัวเอ็มพีเอ็มมาเมนูว่าตัวเลี้ยงอยู่บีจีบีจีเลยบีจีจีมันบีจีจีแล้วบีจีจีแล้วกูอะไรว่าช้ามาชิ้นชิ้นเลยเว้ยยันจะไปแต่ชอบต้องเว้ยไปสิยันจะไปแต่ชอบต้องเว้ยไปสิเอ๋ลูกจ้อง ยังจะไปเราเปล่าต้องมีอย่างสิ่งเดียวเปล่าเราต้องลำมาต้องไปกับเปล่าเราเปล่ามีมีอะไรส่วนหนึ่งคุยกองต้องจะเราเปล่าเลยทุกที่จะบ้านเราเนี่ยตัวอันเนี่ยเราจะท้าวบ้านมึงเนี่ยท้าวบ้านมึงไม่ยากเลยเนี่ยเปล่าเลยตัวอันนี้จ้ะทุกเรื่องนั้นเนี่ยได้หัวเลยเรื่องนั้นเลยไม่ไปดูดูสิมาทุกสวยละเปล่าไม่ใช่เชื่อมโยงกับเกาซาไปดูว่ามั่วสูบไปทั้งตัวนี่จ้ะเจ้ามาลองเบา กูพูดตลอดว่าเขาจะเปล่าเดียวชีเสียชีไอ้เจ้าหน้าที่จะช่วยมีแบบปีติดอยู่ดีไอ้เรามีแบบจะช่วยเจ้าหน้าที่ตายยินดีจะมีแบบปีติดอยู่จะชาติได้จ้ะเจ้าหน้ามาเวรยามชีวิตเขาเจ้าหน้าโตมาเสียงยาเจ้าหน้าจะลบไปมาดูชาติจ้ะเจ้าหน้ากูนั่นตลอดเลยหลังเกะไอ้มาโตไอ้มาดูไอ้มาคุยแต่ยินจีตองไปไหนสถานะอยู่ดีมาเกย์ไปหลังเกะช่วยมา Hujan itu, kata jenuh,
ကျွန်တော်စကားမှိုင်းလဲမှာပါအောင်ပေါ့ကြရားတို့ကရင်တွေတို့တတ်တာဆိုတာကျွန်တော်တို့ကြားဖြတ်ပြရတယ်လို့ကျွန်တော်ဟုတ်ရင်ပြောတာကျွန်တော်ဖွဲ့စီနာမည်ဦးမထုတ်တာကျွန်တော်တို့ကဘာလို့ကျွန်တော်ဟိုကြောက်လို့တော့မဟုတ်ဘူးပြဒါဖိလာလို့ရှင်ဒီမှာစစ်ကြောင်းတွေတားထိုးလာလို့ရှင်ပြည်သူတွေကထွက်ပြေးလာရင်ကိုတွေဘက်ကထွက်ပြေးလာကျွန်တော်မှကျွေးစရာမရှိဘူးကျွန်တော်တို့တော့စားစရာမရှိဘူးပြချင်းပြောရရင်ကျွန်တော်စားရမရှိဘူးကျွန်တော်တို့စားရမရှိတာပြဿနာမရှိဘူးအဲ့ဒါကြောင့်ကျွန်တော်စီရေးသတင်းကိုမတင်တာတကယ်ဆရာကြီးဆရာကြီးတီးဖို့ကျွန်တော်စီရေးသတင်းမတင်ရခွေးကိုကြောက်လို့မဟုတ်ဘူးပြည်သူတွေကိုကျွန်တော်တို့မကြွေးနိုင်လို့သတင်းမတင်တာသတင်းတင်နေ့တိုင်းသတင်းရှိတယ်နေ့တိုင်းပွဲကားတယ်အထူးဒေသထူးဒေသပွဲမကားရမရှိဘူးမရှိတယ်အဲ့တော့ကျွန်တော်စီရေးသတင်းကိုမတင်ပြတာရအများကြီးပါတယ်အဲ့ဒါလေးထိုးလာပါပြီအစ်စကြောင်းပြည်သူတွေကပြေးလာမှာကိုယ့်စီကိုပြေးလာမှာလေကျွန်တော်တို့ဘယ်မှာလုံးကျွေးစရာကျွန်တော်တို့တော့စားစရာမရှိဘူးတော့ကျွန်တော်ပြောတဲ့စကားလေးရဒါကျွန်တော်နည်းနည်းလေးခံစားလို့ဒီခါလဲစကားမှားလားမှားပါဝင်လဲနားလဲပြကြပါကြောင်ဟိုတယူကြီးတအတန်လာဒီပွဲကရှင်းရှင်းပြောပြမယ်မိဘပြည်သူတွေပါဝင်မှာပြီးမှာမိဘပြည်သူတွေနောက်နေမပြီးဘူးမိဘပြည်သူတွေကလည်းပါဝင်ကြတယ်ပါဝင်ကိုပါဝင်လိုက်တဲ့ငွေတွေလည်းထိထိမိမိရောက်တဲ့နေရာကိုပါဝင်နေရှင်တော့ဒါအကျိုးအများကြီးတက်ရောက်မှုရှိတယ်တချို့ကျတော့ပါဝင်လိုက်တာပဲရှိတယ်ထိရောက်လားမထိရောက်လားသူမသိဘူးဒါကျွန်တော်ဒါကျွန်တော်ကဟိုဘောစေတနာရှိသူပြောပြတာเนาะဒါကျွန်တော်စိတ်ဆိုးပြောရလဲမဟုတ်ဘူးတချို့ကျတော့မသိဘူးတချို့ကျတော့အာ PDF တွေဆိုရင်တနာတယ်တနာပြီးထည့်လိုက်တာဒါပေမဲ့အဲ့ထဲမှာလူလိန်ဖြစ်ရင်ဖြစ်သွားမှာအယောင်ဆောင်တွေကကိုခက်တည်တယ်မဲ့စားစရာရမရှိအလုပ်တွေရမရှိလူလိန်တွေများနေတယ်အခုကျွန်တော်ပြောချင်တာကတော့ဒီတရင်တဖွဲ့ပေါ့เนาะဘယ်ကိုလဲတော်လိုင်းညီကိုမှောင်ဟိုညီကိုမှန်တယ်မြတ်မထူးတော့ဘူးတော်လန်မင်းအောင်လန်တော့တော်လန်မင်းအောင်လန်ဘုံပဲတော့တော်လန်နေတာပဲဗျာဟိုကျွန်တော်တို့ကလူလိန်နေရှိမပါဝါရအောင်လိုက်တယ်လွန့်လိုက်လွန့်လိုက်လွန့်ပြီးတော့လူရိုက်အချက်လေးကိုပြည်သူတွေသိအောင်ချပြအဲ့ဒါတည်းမှပဲအဆင်ပြေမှာအဲ့လိုမှမချပြဘူးဆိုတော်လန်သမားကြီးကလည်းအဲ့လိုမှမချပြဘူးဆိုရင်တော့ဒီလူလိန်ကြီးရှိနေအောင်မှာပဲဒါကျွန်တော်ရဲ့ဟာလေးပြောပြပါဘောကျွန်တော်တို့ကျွန်တော်ကယူမဆိုင်တာရှင်းရှင်းလေးပဲမဲတာလဲကျွန်တော်ပဲမဲတာခွေးရက်ကျွန်တော်တားမဲအထူးတွေ့ပြီဆိုင်ခန်းလည်းရေုံမခုံတာဖုံးလိုင်းဖြတ်တယ်မိရညာတက်တယ်မဒူးဒူးဒူးတလောပြတော့အဲဒူးချိန်ကြောင့်ပဲကျွန်တော်ဖြားလာပဲတော်လိုင်းလောက်တာတော့ကျွန်တော်လာပြောတယ်ချော့မှာပါဘူးအဆုံးထိပဲလိုင်းတွေလည်းကြရတယ်ဗျာနည်းနည်းသိခံပြီကြပါဘောဆိုတော့ကျွန်တော်ဆုံးတော့ပြောလို့ပေါ့ကျွန်တော်တို့မြေပြင်ရဲဘော်တွေကလည်းညီကိုတွေကလည်းကိုချင်းကဟိုတချို့မျက်နှာမြင်းမိသားစုတွေပါညာရှိတဲ့လူတွေကတော့ပေါ်ပါလေးစီးပြီးတော့လိုက်လွှင့်ပြီးတော့နှိုးစော်ပေါ့အဲ့မျိုးလို့အဲကြမှာလည်းကျွန်တော်တို့ဒီခွေးဘက်ကလည်းလိန်နာကြီးပဲခွေးဘက်ကဝင်ဝင်လိန်နာအဲ့ဒါလေးကိုကျွန်တော်တို့ကမိဘပြည်သူကတော့တည့်တဲ့အချိန်ပဲတော်လိုင်းရုပ်ပြီးစစ်ချင်းတို့ပါဝင်ရမှာပဲအဲ့ဒါလေးကိုချပြကိုရီးယားဘောနောကိုရတရင်တက်ဖွဲ့နာမည်နဲ့တကွာသွားလို့ရှိရင်ကျွန်တော်တို့ကဒီတော်လိုင်းရေးစီမြန်မြန်ပြီးစေတော်လိုင်းရအောင်တယ်မအောင်ဆိုတာမရှိဘူးမအောင်အောင်တိုင်းမှာကျွန်တော်အနေနဲ့ကတော့ကျွန်တော်လုံနိုင်တာအကုန်လုံးပါအရှင်းရှင်းလေးပဲကျွန်တော်ရှိမှကြည်ပြီးကျွန်တော်ရမ်းနေဆောင်သွားမှာမိုင်းနဲ့သွားမှာကျွန်တော်တို့ကအမှန်ပဲကျွန်တော်တို့ရမ်းမှုမဝင်နိုင်ဘူးရမ်းမှုကိုကျွန်တော်ဝယ်ဖို့အစီအစဉ်ကျွန်တော်ကကျိုးနေဆိုရင်ဟိုကရမ်းမှုနဲ့ချတာပါကျွန်တော်အကြောင်းကျွန်တော်ပြောတာလေဒါဖြစ်စေချင်တာလေတော်လန်ရေးကိုထိထိမိမိပြီးအောင်လို့ကျွန်တော်ကဖြစ်စေချင်တယ်အားတခါရရင်ဗျာ
တော်လေးရဘယ်တော့ပြီးမအောင်ကျွန်တော်တို့လာမေးကျွန်တော်တို့ကမနှက်ပြန်ဘူးမဟုတ်ဘူးအခုပြီးရှင်နေကျွန်တော်တို့ဒီတော်လန်ရေးပြီးွားရင်တော့မြို့ပေါ်မှာတော့ကျွန်တော်တို့နေတတ်မှာမဟုတ်သေးဘူးဒီမှာနိုင်ပါရဲ့ကျွန်တော်တို့ဒီတော်လန်ရေးလုံနေတဲ့လူမှန်တယ်မြတ်ကျွန်တော်တို့စိတ်ထဲမှာခွေးဟုတ်ပဲပြင်းဟုတ်ပဲကျွန်တော်နေတိုင်းရှိရကျွန်တော်စိတ်ထဲမှာအဲကျွန်တော်အမှန်သောစကားကျွန်တော်ပြောတာနော်ကျွန်တော်စိတ်ထဲမှာတော့ကတော်လေးမှသမမှန်သမျှပဲခွေးကိုဘယ်လိုပြင်းဖို့ပါပဲဆိုခေါင်းထဲမှာရှိတယ်ကျွန်တော်မရှိဘူးကျွန်တော်တို့တက်နိုင်တဲ့နည်းလေးနဲ့ကျွန်တော်တို့တည်ထွင်တယ်ပိဆက်ဒါလေးအများကြီးရှိတယ်ကျွန်တော်တို့မှာအပျော်မရှိဘူးတခါကြာဟာသားလေးဝင်ကြည့်ရတစ်တော့လေးတွေဝင်ကြည့်ရကျွန်တော်တို့ရဲ့လူခံစားချက်တက်တယ်ဒါပေမဲ့ကျွန်တော်တို့ဘာမှမပြောဘူးအေးဆေးဆေးပဲတော်လိုင်းလောက်ရတယ်ကျွန်တော်ပြောကျွန်တော်တို့ခံယူချင်တယ်ကျွန်တော်လောက်တယ်ကျွန်တော်ကခံယူချင်တဲ့သွားတယ်ဒီတော်လိုင်းကြီးပြီးွားမင်းတို့နေရာမှာဆိုနိုးပဲဒီနေ့ပြည်သူလာအာဏာပြန်ရကြီးလိုက်မနေ့ပြန်ကိုယ့်လို့ကိုယ်လို့ပြီအဲကြောင့်ကျွန်တော်ဒီတလတခါလဲဆင်းရှုပ်တယ်ရငွေကိုကျွန်တော်ဆင်းရှုပ်တယ်အကုန်လုံးကျွန်တော်မှရှိတယ်အဲ့ဒါပြီးကျွန်တော်ကျွန်တော်နှစ်လပိုင်းစတာလူခန္ဓာတွေဟာရှိတယ်အဲ့ဒါကြီးကျွန်တော်ဆင်းရှုပ်တော့မှာကုဆယ်လပိုင်းအဲ့ကုလကုံလို့ရှိရင်ကျွန်တော်အကုန်လုံးပေါင်းတော့မှာအဲချီလာဆိုရင်တော့ကျွန်တော်ညီမရှိတော့ဘူးကုန်ပြီဟိုကျွန်တော်တိတ်130လောက်ကုလရယ်17လပိုင်းကျွန်တော်တအားလို့တိတ်130အဲရိတ်ခါဘုံပေါ့ကျွန်တော်ဘယ်လိုရှားမှမသိဘူးဒါပေမဲ့ကျွန်တော်လည်းနည်းနည်းဟိုကြီးကြီးတော့တန်တော်ထောက်ဖို့ဖွဲ့ရတော့ကျွန်တော်ဝင်ခူလိုက်တာကုလားကျွန်တော်လည်းခြောက်သွားတယ်သူ19သိန်းလောက်နေပါတော့ကျွန်တော်ဝင်ခူသွားတယ်ကျွန်တော်ကျေးဇူးတင်ပါတယ်အဲကြီးကြီးတော့ဖွဲ့လဲဟိုကြားရဟိုမှလူလင်ကကျွန်တော်မှတ်တမ်းကိုအတုထုတ်သွားပြီးတော့နှခင်ကဆောင်းနာဘူးလို့ဖတ်ကလဲနဲ့သူ့ကိုကျွန်တော်စောင့်နေတာနပလောက်လာမျိုးခြိသွားပြီအကောင်ရှင်ပြောရင်ဖြုတ်မှာကျွန်တော်တို့သူမြဟိုဒီလောက်ဝဖြစ်နေတာသူကမှတ်တမ်းအတုထုတ်ပြီမင်းကိုခွင့်လွန်မယ်များထင်လားမင်းစွန့်တော့ငါလာပြီးမယ်ဘူဇိုဖိုင်နဲ့လာတောင်းမှန်လာတဲ့ဖိုင်မင်းတို့ကောင်တွေလူလေမျိုးကြီးအကောင်ပြင်းမှာတို့မင်းအွန်လိုင်းပြီးမင်းတို့လဲပဲငါတို့ကရှင်းပြောတာတော့ပြည်သူပြန်ရပြီးွားရင်တော့ဘေးမှနေနေမှာအေးပြည်သူကြိုက်တဲ့ဆိုရတင်ဒီပြည်သူကြိုက်လက်ခံနေတာဆိုရင်တော့ကိုလို့ပြီဘာခံဘာဒီတော်လိုင်းထဲမှာဘာမှလည်းပါတော့ဘူးတို့ကြိုက်တဲ့လူမှုထမ်းဒါကျွန်တော်ရဲ့ခံယူချက်ပဲတော့ပြောကျွန်တော်ကတော့ရှင်းရှင်းလေးပဲအခုတချို့ကြတော့ထိတ်တက်ရှိတယ်။ဟိုဗောဗျာပါဝင်ကူညီရှင်နဲ့အဆင်မပြေဘူးကျွန်တော်တို့နားလဲလက်ခံတယ်ကျွန်တော်ဒီနေ့ကဟိုစီစီယံဗောဟိုဒုက္ခရောက်နေလို့ကျွန်တော်လည်းပြောလိုက်ပါလေကျွန်တော်ကူညီလို့ဘယ်လိုရမှာတော့ဗျာလို့ကျွန်တော်မြေပြင်မှာလို့ကျွန်တော်လည်းအများကြီးအလှကိုရတဲ့လူလည်းမဟုတ်ဘူးလို့အကျွန်တော်ဘလို့ကူညီနိုင်မှာဘလို့မှမကူညီနိုင်ဘူးလို့စိတ်တော့မကောင်းဘူးအဲ့လိုပဲပြောရတယ်လေအာဟုတ်ကဲ့ကိုသူရရင်ကျေးဇူးပါအခုလို့ဖွဲ့ကူလို့လာပဲကျေးဇူးပါပဲကိုလို့ဖွဲ့အောင်အဲသူတို့ဖွဲ့တော်လာပြီးတော့အဲကိုအဲကျင်းကြီးတော်တန်တော်ထောက်ပံ့ရေးအဖွဲ့တော်အလူကဘယ်သူကခံဝင်ပေးတော်ဘာညာနဲ့သွားပြဿနာရှာလာလာရှာနေသေးတယ်အခွေးဘက်ကမဟုတ်ဘူးလေနော်ကိုလူဘက်ကတဲ့ကျွန်တော်လည်းတည်လိုက်တာအခုကျွန်တော်ပြောပြီးသားနော်အခုတန်တော်မြောက်ပိုင်းဒီ KNU တက်မှန်နဲ့တန်တော်မြောက်ပိုင်းအထူးတွေတက်ခွဲသုံးနဲ့ဖြစ်တဲ့ပြဿနာမှာကျွန်တော်တာဝန်ယူမှုတာဝန်ခံမှုအကုန်ပြည့်ရှိတယ်။ကောင်းတာထင်အကုန်လုပ်ရတယ်ကျွန်တော်ကျွန်တော်ပြောတန် KNU တက်မှန်နဲ့တန်တော်မြောက်ပိုင်းအထူးတွေတက်ခွဲသုံးနေနေဆိုရင်ကြိုက်တာလို့ကောင်းတာဆိုကျွန်တော်ရှင်းမယ်။ဒါကျွန်တော်ဖင်ကောင်းကြရတော့မဟုတ်ဘူး။ဘာကောင်းမှတော့မဟုတ်ဘူး။ဒါပေမဲ့ကျွန်တော်တို့ကဒေါ်လန်ကိုကျွန်တော်တိတိမိမိသွားတယ်အတီးစုပါတဲ့ဝင်တဲ့ငွေလည်းကျွန်တော်မစင်းနေကုန်ရှိတယ်ကုန်ချပြလို့ရတယ်
အရင်ကဆိုကျွန်တော်နာမည်ခေါ်ရှုပ်တာအခုအများပြည်သူကြီးအစားပြီးတော့နာမည်မခေါ်ပါနဲ့တော့အခုနာမည်မခေါ်ရင်တော့ကျွန်တော်ထောက်ဖို့နာမည်ကြီးခေါ်ပြီးရှုပ်သွားတယ်ကျွန်တော်တဲ့ကိုဘယ်ထောက်ဖို့ကဘလောက်ဘယ်ထောက်ဖို့ဖွဲ့ကဘလောက်ဆိုတာကျွန်တော်တို့မှာစဉ်းနေရှိရဲ့လောက်ကုန်ရင်အဲ့ဟာတော့စဉ်းရှုပ်တယ်ဟာပြည်သူတွေကနေပြီးတော့အခုကျွန်တော်တို့က5000 2000 1000အဲ့ဒါလေးတော့ကျွန်တော်ထည့်ထားတယ်ပေါင်းချုပ်လိုက်တယ်เนาะအဲ့ဒါကြောင့်ကျွန်တော်နာမည်မခေါ်တော့ဘူးနာမည်မခေါ်တော့သူတို့အကောက်တွေကအကောက်အရင်းတွေအမှန်တွေဖြစ်နေတယ်ဒါကြောင့်လေပါဒါကဘာလို့သူတို့လဲဟိုဖြစ်လို့ပါသူတို့ခွေးရတဲ့တိုင်းခုကျွန်တော်ဒီဖုန်းတစ်လုံးစက်ကတ်တက်ကဆိုရင်ဖုန်းပြောတာကျွန်တော်တို့အဲ့သတင်းထောက်တော့ခွေးသတင်းထောက်တော့အခွေးလို့ပါလာကျွန်တော်စက်ကတ်ကိုတန်းပြီးတော့ဖုန်းလိုင်းချက်ချင်းဖြတ်ချပစ်တယ်ကျွန်တော်နေပြီးွားရပါဘာမင်းနဲ့များလောက်တော့မသိဘူးအဲကျွန်တော်တို့နဲ့ဖုံးပြောရင်ကျွန်တော်တို့ကတော့ပြဿနာမရှိဘူးအခွေးချောင်းဆိုတာထဲမှာပြောနေကျွန်တော်တို့ကတော့ငါနဲ့ကြိုင်လို့လည်းပါမဖြစ်ဘူးအဲကြောင့်မိဘပြည်သူတွေကြောပြည်တွင်းထဲကလူတွေဖြစ်နေတယ်ဟိုတင်ကြတာလေးနေပေါ့အခုကသူတို့ကသူခွေးမှန်းသိရတယ်သူပြခွေးလို့ပြောလိုက်တာနဲ့တန်းဖြတ်ချရတာအဲဖုံးလိုက်အောင်ကျွန်တော်လည်းလူဝဲချက်တွေရှိတယ်လူဝဲချက်ရှိတာအချင်းပြောင်းပြဒီကောင်တွေကအမှန်တော့တာဟုတ်တယ်မြေပြင်မှာဒီကောင်တွေမရတော့ဘူးတစ်ချိန်တည်းတော့တိုက်ဆိုင်ဖွင့်ပြီးပြီကျွန်တော်တို့ကမရှိချင်ရှိရနေရှာမှာပါတော့ဖွင့်စေရင်နေအမှန်ပြောတာကိုကိုကိုလေးကိုလည်းတေလူတို့တတ်မှတ်ပြီးသားအဲ့ကျင်ညာလေးရင်နေတယ်တနိုင်ငံလုံးတွေ့တော့တစ်ချိန်နဲ့တစ်ချိန်နဲ့တွေ့ဟိုဒီနေရာတွေ့ဟိုနေရာမတွေ့ဆိုရင်အဆင်မပြေဘူးအကျန်အကုန်ပေးဆက်လိုက်ရတော့မှာအကုန်လုံးတွေ့ထုတ်နေရာပေါင်းဆုံးတွေ့အာပြီးရောအဲ့ဒီကောင်နေပြီးပြီအဲ့တော့အဲ့လေရင်ဟိုထောက်ပေးပဲနေရာလေရင်ဝင်းရှိတဲ့နေရာလူရအတဝင်ပြည်သူရတာဝန်ကြီးလေရင်တန်းတက်ပြီးဘူးကျွန်တော်ဆိုရင်အဲ့ဖုံးနေရာဆက်တွေ့ရတော့မှာအတောင်နားမှာတောင်အနီးတက်ဝိုက်မှာ900လောက်နေပြီးတော့နားမှာ9ရောက်တော့ကျွန်တော်တို့ကအဲ့နှစ်ခုကြားထဲမှာဆိုအဲ့နှစ်ခုပဲအဲ့တရေုံကိုလည်းကျွန်တော်တောင်းလို့နေပြီးတော့ကျွန်တော်ဒီဖလန်ထဲမှာရှိတဲ့လူကြားလည်းဒီ like ကိုကြည့်ရနေပြီးကြားလို့ကျွန်တော်ဒီ like လေးကိုများများ share ပေးပါတော့အကိစ္စပဲကျွန်တော်တို့လိုတာကအဲ့ကျွန်တော်တို့လင်ထောက်ပေးမဲ့ပြည်သူတွေလိုတယ်ကျွန်တော်တို့တိုက်တိုက်တိုက်ရတာမကြောက်ဘူးတော့ကျွန်တော်တို့ဘာလို့ကျွန်တော်ဟိုကနေတင်ပေးလိုက်ဆိုတော့ကျွန်တော်အကျန်တိုက်ပွဲနည်းနည်းခဏဘတ်ဆိုကောက်ခွာလိုက်လို့ရတယ်လင်ရအကြာကြီးနေလို့မရခဏလေးပဲအဲ့ဒါလေးပြန်ဝအမုံပြန်တွေ့မှာအဲ့ဒါလေးကျွန်တော်တို့ကိုကူညီပေးပါအာပါကျွန်တော်တို့နဲ့ရင်ပတ်ရှင်းတူတဲ့အမိသားသမီးတွေပေါ့ခွေးသားသမီးဆိုရင်တော့မင်းတို့ပဲပြေးမော်ဘောမလေးမင်းတို့ပြည်သူပြန်ရမင်းတို့ပဲပြေးမော်မင်းတို့ဟမ်တိုင်းသားနေမြေလဲသွားလို့မရပြည်တွင်းနဲ့လည်းနေလို့မရမင်းတို့ပါမျိုးဖုံမှာရှင်းရှင်းလေးအဲ့ချိန်မှာဆွဲပြီးသွားနေပြီးတော့အဲ့လူတွေဖြုတ်လို့ရှင်ဘာမှုဆိုဘာမှုတက်တဲ့ကျိုးတင်မတက်တဲ့ဖြုတ်မှာအားလည်းဖြုတ်မှာပဲကြိုက်တဲ့မှုတက်အဲ့ပြီးမှတွားမှာထောင်ထဲဝင်ချပါမှာဒီရောအဲ့ဒါတရားတယ်တွင်မှာမင်းတို့အဘောမတွေမင်းတို့အကုန်ဖြုတ်မှာမင်းတို့အဲ့မင်းတို့ဘောမရအကုန်ဖြုတ်မှာငါအကျန်တဲ့လူမျိုးပြောငါတွေ့မှာငါနာလူမှန်တယ်များလူအကုန်တွေ့မှာခေါင်းလည်းမရှိဘူးချိန်ထားတာမင်းတို့ဘောမရကြည့်ကြနေမှန်နိုင်ငံမှာမင်းတို့ဘယ်သူဘောမရဆိုတော့မင်းတို့ရက်ွက်နာလူပြမင်းတို့အကုန်သိတယ်ငါနေရလဲငါသိတယ်ဘယ်သူကဘောမရဆိုတာမင်းတို့နေစားမရှိအောင်မင်းတို့ကနေစားမရမြေဘောမရနေလို့မရအောင်လုပ်ပြမှာငါတို့နှစ်နှစ်ကြော်သွားပြီ၃နှစ်ပြီတော့မယ်လှည့်ကြရင်တော့သိပါရဲ့နော်ငါတို့ကအခုချိန်မှာအေးစစ်စစ်ပဲဘာတော့ကခွက်ခေါက်တယ်ခွက်ခေါက်တော့ဘာဖြစ်တော့မင်းတို့လို့ခွက်ခေါက်တော့ဘာပြောငါတို့မင်းတို့ခွက်ခေါက်ကြည့်လာမင်းတို့ဘယ်သူထဲမှာငါတို့ခွက်ခေါက်တယ်ငါတို့ခွက်ခေါက်ငါတို့တော့မဟုတ်ဘူးအကုန်လုံးတွက်လောက်တာတော့မင်းတို့ကဖင်မရရင်ငါတို့ဒါရယ်လောက်ဆံမလို့ဘူးပဲနာမဲလောက်မင်းတို့တိုက်တဲ့နေရာမင်းတို့နဲ့ချင်းယူချင်းပြိုင်ခွေးနဲ့လူနဲ့ပြိုင်တဲ့ပွဲကွာမဲတော့မသမအောင်လေအာနာသိနေအာနာထိနေမင်းတို့ကောင်းနေသမင်းစားနေကောင်းနေလို့သိချေ
အဲ့ဒါပြောမျိုးတော်မင်းတို့ကနေဟွန်းအဲ့ငါလာလာဟောင်းရတော့မျက်နှာပြပြီးဟောင်းငါကတော့ချင်းချင်းလေးပဲဟုတ်တယ်ယေရှုသူတော်လည်းကြီးကိုပေါင်းတယ်မောင်များမဲလေးတွေပါတယောက်မှအားပေးသေးဘူးတဲ့ဒီအုံးမဲဒါလည်းမဲရောင်းတယ်လို့ပြောပြောအမဲဘာပြောလို့ပြောမှမသိရဘူးသူကစိတ်ထဲမှာတင်းနေတာအဲဟုတ်ပါဘူးအခုပြောတာအဖိုးမကြီးကျွန်တော်ပြောတာမဟုတ်ဘူးအဖိုးမရဲ့မျက်နှာလာပြလိုက်တပတ်မခံဘူးအာအရှင်းဆုံးပြောတယ်သူကိုသူသိရတဲ့လူတွေမင်းတို့မြို့ပေါ်တောထဲမှာကြီးပဲလေတောထဲမှာရှိတာငါတို့ပဲရှိတော်တယ်မင်းမေလင်လေးကမြို့ထဲမှာကြီးပဲအကုန်ဩတော်ထဲမှာငါတို့ပဲရှိတော်တယ်ငါတို့ဒီရံမုံငွေရှာရဲခေါင်တွေပဲရှိတော်တယ်တော်ထဲမှာမင်းတို့ပထွေးလေးရာမျိုးပေါ်မှာမယ်လင့်လစ်တို့တော့နေရအာတကယ်ဒီပါကျွန်တော်ခုပြောနေတာဟာတကယ်ပါကျွန်တော်တို့အရင်အဆိုရင်ဟုတ်စားအာနာသာတဲ့နော်တဲ့နန်းနေပါတက်တော်မှာဆိုရင်တော့ကျွန်တော်တော်ထဲမှာပြောစရာတော့ကောင်းပါအခုချိန်မှာတိတ်တောင်ပြောစရာမကောင်းတော့ဘူးဆိုတော့မယ်ရဲဘော်ရဲတဲ့အတိုင်းသူနေရာနဲ့သူသွားတာသွားဆိုတာတော်လန်ကြီးရဲ့တအားခီးရောက်ပါပြီတအားခီးရောက်နေပြီဝက်ခရာဇန်လေးပဲလိုတော့တယ်ခရာလန်လေးလိုတယ်ဆိုတာတစ်ချိန်လေးပဲကတော့လိုက်တာနဲ့ကျွန်တော်ဒီတော်လန်ကြီးကပြီးမှာအဲ့တော့ဝင်နေရာမင်းတော့ချက်ကွာမသိသေးဘူးဖြစ်နေတယ်သူတို့ဖွင့်လိုက်တော့အဲ့ဒီပြည်တွင်းထဲကပြည်သူတွေအနေနဲ့ကလည်းဒီအောတိုက်စစ်ခြင်းနေမြို့သိမ်းတိုက်ပွဲဆိုဆင်နွေးနေတဲ့ခြင်းအခုကျွန်တော်တို့မြေရှင်ဘောကလူရရဲဘောရလဲတစ်ချိန်တည်းကိုပဲကျွန်တော်စောင့်နေပြီတော်တဲ့လူရမြို့ဘောရောက်နေအောင်ပြီအဲဟိုဘောမတွေကျွန်တော်ဒီအပို့လေးများများရှယ်ပေးပါအဲခွေးတွေတည်အောင်လာအပ်တယ်ဟုတ်ပါဟုတ်မယ်အမေကန်ပါဘောတောင်လားမသိဘူးစေကူတော့မသိရမင်းတို့ခေါင်းလည်းမထိတာကွာမင်းတို့ခေါင်းမျိုးကြီးဟိုငါတို့ဟိုလည်းဘောတော့လာခဲ့လိုက်လေမင်းတို့စားရှင်အန်နေပြီးတော့ရှေ့ဘက်မှန်မယ်မင်းနေပြီးတော့လည်းတော့မိုင်30တော့မဟုတ်တော့မိုင်20လောက်ပဲရှိတော့ရယ်နော်လာခဲ့အမယ်မင်းထိုးခဲ့အမယ်မင်းတို့ဆက်ကြောင်းလေမင်းတို့အပြည်သူတွေတော့တခုတော့ပြောထားအနာအခွေးလာနေအပြည်သူတွေအလုံးအောင်ချောင်းတော့တခါပြောတာခင်ဗျားပါလာကျုပ်တို့ဘာမှလုပ်လို့မရဘူးအေးခင်ဗျားတို့ပါလာမယ်ဆိုရင်လည်းကျုပ်တို့ကြင်ညာပြီးတော့မှခင်ဗျားတို့ပါလာမယ်ပြည်သူပါလာမယ်လည်းကျွန်တော်တို့တာဝန်ယူတော့ဦးကြရင်ခင်ဗျားတို့ချောင်းရင်ကျွန်တော်တို့ဒါဒုက္ခရောက်တာဟုတ်တခါလည်းကျွန်တော်ကြင်ညာတယ်ခွေးတွေလာတာနဲ့အလုံးချောင်းတော့ပါလာတာရှေ့ရောက်ကျွန်တော်ဘာမှလုပ်လို့မရဘူးအဲ့လိုဘာမှမလုပ်ရကျွန်တော်တို့ပေးဆက်ရတယ်နော်တခါတည်းပြောပြီးသားကျွန်တော်တို့ခုအဲ့လိုညာရင်ကျွန်တော်တော်လိုင်းရဲ့ကြန့်ကြပါမှာကျွန်တော်တို့တွေ့တော့မှာကွာခွေးလာပြီဆိုတာနဲ့တချို့ရောတော့ဘယ်လိုလုပ်ဆိုတော့ငါလည်းငါတို့တော်လိုင်းနဲ့ပါတဲ့ကောင်နေမဟုတ်ဘူးငါတို့ခွေးရမဆွဲဘူးလို့ခွေးရခွေးလုံးလောက်တယ်မင်းတို့ပိုင်ငါတို့ကမလုပ်ဘူးဆိုတာသိတယ်ခွေးရအဲ့ဒါငါတို့ဘာမှလုပ်လို့မရဘူးအေးအဲ့ဒါကိုငါတို့ဒုက္ခမရအောင်မင်းတို့ကောင်နေခွေးလာနဲ့လက်ခွေးသူတို့ကြီးသူတို့မတက်လာရဲဘူးလာခဲ့မုတ်ဆိုးကြီးမုတ်ဆိုးကတားကောင်တမတာပဲရှိတယ်တူတန်ပြောသေးတယ်ဟိုမုတ်ကဟုတ်ကကြီးခွေးဘက်ကအာကျွန်တော်တို့ကပဲသွားလုံနေရတယ်မင်းငါတို့ဘွေကမင်းတို့မြို့ထဲရောက်တာမသိဘူးကြောက်လားမသိဘူးမင်းတို့တောင်မှာပုံနေပြီကောင်မာတော့ဒါကျွန်တော်တို့ဖွဲ့တော့မဟုတ်ဘူးမျိုးပေါ်မှာအဲ့မှာတက်မ3နဲ့တက်မ5နဲ့မင်းတို့အမေလေးနေရောက်နေတာသိလားအမေမင်းတို့အမြန်လမ်းမှာတွေ့တာသိလားအဲ့ဒါတက်မ5အဖွဲ့ရဲ့တက်မ3ဖွဲ့အပြည်သူတွေနေနေတာမသိရသူကနေဆက်လောက်ပြည်သူတွေရတခါကျနားဆွန့်နေတာမင်းရှက်ရကြတော့ကျွန်တော်တို့နေရာတွေ
တင်းကျင်လိုက်တဲ့နေပြီးတော့အဲ့တော့မသိကြဘူးဘွဲမှာကျွန်တော်တို့ကတော့ဟိုတနားသက်ကောင်းတဲ့အတောင်တွင်းကြီးတောင်တွင်းကြီးဖွဲ့နဲ့ကျွန်တော်တို့ချက်ရမှာတောင်တွင်းကြီးဖွဲ့ပါလာမယ်ဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီတောင်တွင်းကြီးရဲ့အနောက်ကဝင်အကျက်ပြေဘက်ကမျိုးမစီနေပြီးတော့နောက်မျိုးမစီရတယ်ဝင်ကျွန်တော်တို့ကရှေ့ကနေဝင်ပြင်ပြီးပွားရှုံတော့ပွဲသိမ့်မဲ့တာကျွန်တော်ဒီဟိုထဲမှာရှိတဲ့တောင်တွင်းကြီးရ PDF တွေရှိရင်လည်းကျွန်တော်တို့နဲ့မိတ်ဆက်ပေးပါကျွန်တော်လည်းကမ်းလှမ်းလို့ရပါတယ်ကျွန်တော်တို့လိုင်းကြီးကိုတိုင်နှိမ့်နိုင်တယ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ကြည့်ပဲသွားလို့ရှင်လေဒီတော်လိုင်းကြီးရတဲ့အတိုင်းပဲလေပြီးမှမှမဟုတ်တယ်တစ်ချိန်လေးတော့တိုက်စစ်ဖွင့်ချလိုက်အခွေးဘာမှမမရှိတော့လဲအမေသူတို့ဘာလဲခေါင်းမွေးဖြူဖြူနဲ့အမေတေကန်ကြီးကြီးအောင်နေကြီးပဲနည်းနည်းလေးပြည်သူတွေစိတ်တက်မကြဘူးပါဘောတော့အဓိကကိုကျွန်တော်ဆုံးမပြောလို့ဘောကိုပါဝင်လက်ငွေရလဲထိထိမိမိဖြစ်စေရမယ်အဲ့လိုမျိုးလေးတေချာစီစစ်ပါကျွန်တော်ပြောတာကိုရှိဟိုဦးမှာအကူကြီးလာတောင်းနေဆိုဘူဒူကောတော့ပိတ်ခေါ်ပြည့်သူတို့ကိုဘက်ကတော့မျက်နှာမပြနဲ့အဲသူတို့အကျွန်တော်မျက်နှာပြလို့မျက်နှာမပြနိုင်မကူနဲ့ရှုပ်တယ်ဟာမင်းအောင်လာတော့တိုက်နေတယ်ဘာလို့မျက်နှာမပြရရမလဲဒါကျွန်တော်ပြောတာကဒါတော်လည်းရုပ်ထိထိမိမိသွားသေးခြင်းလားမြေပြင်ရဲပေါ်နေရလဲမျက်နှာပြသက်မပြသေးသက်တရားမှမရှိဘူးပြထုတ်ပြရှင်းရှင်းလေးပဲကျွန်တော်တော့ရှင်းပြောတာကျွန်တော်ခွေးလာခေါ်လဲကျွန်တော်စောက်ကူမဆိုင်ဘူးလာကိုင်းနေကြိုက်တဲ့လာဘူတူကိုခေါ်အကုန်ကိုင်းနေတော်လည်းနဲ့ပတ်သက်လာပြောအခွေးရလဲတောင်းမလာမခေါ်ခွေးကိုခေါ်သေးခြင်းလားလာပြီလာခေါ်သေးခြင်းလားဟိုတခါတော့တောင်းနှစ်ဟိုမနေ့ရခွေးရစကန်သူရောက်ခွေးဆိုတာမြည်အသားမဲမဲနဲ့ကျွန်တော်တပတ်မခံဘူးလို့ line ဖုန်းဆက်ပြောရတော့အဆင်ကကြီးပဲပိတ်သွားတယ်ဟွကျွန်တော်ကသိနေပြီမဲရလေတယောက်မှငွေကောက်ပြီးပါလို့တယောက်မှလည်းမရှိဘူး comment မှာလုံးကြပါအောင်ဝယ်ကြပါအောင်တော်ကြီးပြအဆောင်20လောက်လေးရောင်းရင်တော့ပါပြီဟိုတစားမမြောင်းရသေးဘူးအခုလွင့်တယ်မစိရတဲ့ပို့လေဖုံးပေးရတဲ့အမင်းရှိတော့ဘူးနေ့131ကနေစရောင်းရမှာကိုယ်က131ရောင်း131ကောင်းမောင်းလားမသိဘူးလောက်ပါအောင်နည်းနည်းကူရောင်းရင်လည်းလူတွေရှိနေကူရောင်းပြကြပါအောင်ကျွန်တော်ဒီပို့လေးကိုမြန်မြန်လေး share ပေးကြပါအောင်ခင်ဗျာကျွန်တော်တို့တဏ္ဍာရောက်ပန်းထူးတဲ့တကြားတန်လုံးစစ်ကြောင်မြန်မာနိုင်ငံရဲ့ထောက်ပံ့မှုအားနည်းဆုံးဟုတ်ကြပါဦးမဲလက်မှတ်လေးအဆောင်300ထုတ်ထားတာ130ပဲရောင်းရသေးရဲ့ကျွန်တော်9ရက်နေ့မဲဖွင့်ပါပါလို့ပါမဲလက်မှတ်လေးတော့လို့ပါအောင်ညပန်းတွင်းလို့မရဘူးဆိုတော့အခုကနည်းနည်းလေးတင်းထန်နေတော့မီးရညပန်းတွေကျွန်တော်ထုံးလို့မရဘူးဟောမဲမြောင်းလို့ထားလောက်ရတယ်အားပေးကြပါဦးဗျာသူများရဲ့လူလည်းမကတဲ့တခြင်းကလည်းမဆိုတတ်တော့အပြောကလည်းမတတ်တော့ဝယ်မဲ့လူကမရှိလောပါဦးဗျာကျွန်တော်မက်ဆန်ဂျာနေပြီးတော့ငွေကောက်လေးပေးပါလို့လားတယောက်မှလည်းလာပြီးတော့မတောင်းကြဘူး
ตรงนั้นแถวเว้ยมั้ยฮ่าเจตุเว้ยครับซะซื้อปอกไว้ครับเนี่ยอะแล้วจนเราทายพี่ยอมล่ะทายพี่ยอมแล้วจนเราว่าเพชรโตไปตรงนั้นแถวเว้ยมันหอกแกอะมามันไม่ผิวตรงนั้นแถวเว้ยมันหอกแกมาอะแล้วจนเราติ๊ดๆๆเยติ๊ดๆๆเยติ๊ดๆตรงเนี่ยมาอะพี่ยังจนเราแม้ละไม่ผิดไปมั้ยเนาะมา 3000ยาไว้ครับเนี่ยกูแม่แม่ละแม่ผัดตอมาไล่ตอมาแล้ว3000ส่วน121ยา113ยามันไม่ผิว มันไม่ผิวมันไม่ผิวตรงซอมาพี่จะมาจนเอามาเส้นยาเนี่ยอยู่แม่ละแม่เลยปูไปบ่ครับเนี่ยอ๋อมันนั้นลีเมียนๆย้อมก้าวมาสิโหเมียๆพั่วไปอยู่แม่ดูเมียท่านมีได้ล่ะอ๋อดีบ่าว แม่เล่นแม่แม่โอ้แท้ๆออกมาล่ะลูกกูต้องต้องซื้อบ่ไว้ครับเนี่ยยาวมาอ่ะ20ละยาวอ่ะดอไปจนแล้วจ้ํามาไม่กล้าเนาะหน้าเย็นน่ะหน้ารู้ไม่อยากอิจฉาไม่สิลูกเสียอย่างอายสิเสียกูอ่ะ กูอ่ะเจอกูเลชิอ่ะไม้นี่ถ่มเนี่ยกูอ่ะไม้นี่ถ่มคุยใส่หลบยันนี่ถ่มนี่ลั้นลองเนาะมาโหตะเนี่ยมาละเดียวละเดียวတော့ลั้นล่าถั่วน่ะย่อน่ะเว้ย